လာပြီးတော့တင်ဆက်ပေးပါက EITI အစင်ကန်စာကိုအခုလအတွင်းမှာဒါထွက်မယ်ဆိုတော့အကြောင်းရပါဒါကတော့ပြင်းကတဘာဝတယံစာတထုတ်လုံမှုတွေရှိခဲ့တဲ့ထုတ်လုံမှုတွေကနေပြီးတော့ရရှိခဲ့တဲ့ဝင်ငွေတွေနဲ့ဒီအခွန်အချက်လက်တွေပါဝင်တဲ့အပီးသက် EITI အစင်ကန်စာကိုလာမဲ့ဒီဇင်ဘာလ25ရက်နေ့မှာထွက်ရှိမယ်ဆိုပြီးတော့လေးသိရပါတယ်ကို ဟုတ်ပါရယ်အခုဆိုရင်ဒါ EITI စင်ကန်စာထွက်ရှိတော့မယ်ညီမနိုင်ငံတရားဇာတာဒုပုံမူတွေနဲ့ဒါ EITI စင်ကန်စာကတော့ဒါတကယ့်ကိုပဲအရေးကြီးတယ်ပေါ့နော်ဒီ EICI စင်ကန်စာအတွက်ကိုလွန်ခဲ့တဲ့တစ်နှစ်ခွဲလောက်ခရေကနေပြီးတော့အဆိုးရရရဲ့ကုမ္ပဏီတွေရဲ့အရက်ဖက်အဖွဲ့အစည်းတွေကကိုယ်စလဲရိပာဝင်တဲ့တုံးပွင့်ဆိုင်ညုံပေါင်းအဖွဲ့ဒါသူတို့အနေနဲ့နှုတ်ဆောင်နေရလဲပဲဖြစ်ပါတယ်ဒီညီမနိုင်ငံတရားဇာတာ